အလုံးကိုမင်္ဂလာပါလို့နှုတ်ဆက်ပါတယ်အရောက်တိုင်းဖျားကောင်းကြည့်ပေးပါစေယေရှုနာမဖျားကောင်းကြည့်ပေးပါတယ်အောင်မြင်ကောင်းစားပြီးတော့နာမည်ကြီးလာပြီဆိုရင်ဒီလက်ချက်လုပ်ဖို့မမေ့ပါနဲ့ဆိုတဲ့ကောင်းစင်နဲ့အလင်းပေးချင်ပါတယ်တင့်ဘောမှာဖျားကအသွမ်းပြူလာတယ်ချီးမြှောက်လာတယ်နာမည်ကြီးလာတယ်ဆိုရင်ဒီသုံးချက်လုပ်ဖို့မမေ့ပါနဲ့နမတိကပါလေဆိုရင်ဖျားကျေးဇူးမမေ့ပါနဲ့ဖျားကျေးဇူးဟာကျွန်တော်တို့ဖျားရဲ့ကျေးဇူးတော်ကြောင့်ပဲကျွန်တော်ငါတို့အတ္တကိုသူကကောင်းချီးပေးတယ်เนาะငါတို့ရဲ့ကောင်းမှုလုံးမမပါဘူးသူရဲ့ကျေးဇူးတော်ကြောင့်ငါတို့ကောင်းချီးပေးတယ်ချီးမြှောက်တယ်အောင်မြင်စေတယ်ဆိုတာမမေ့ပါနဲ့ဒါကြောင့်မို့နမတိတဲ့ချက်တင်းအောင်မြင်လာတယ်တင်းနာမည်ကြီးလာတယ်ဖျားတွေမြောက်များစွာရွှေငွေတွေကောင်းချီးပေးလိုက်ရင်ငါခွန်အကြောင်းဖြစ်တယ်လို့ဘယ်တော့မှမပြောပါနဲ့ဖျားကျေးဇူးကြောင့်ဖြစ်တယ်ဖျားကိုမိရော့တဲ့အပြစ်များကိုရှောင်ပါလို့เนาะမောရှေကဣသရေလလူမျိုးကိုပြောထားပါတယ်ဖျားကြီးစုကိုဘယ်လိုဆက်မလဲဆိုရင်ကိုဘဝတစ်ခုလုံးကိုသူ့ကိုသူ့အတွက်အသက်ရှင်နေသူ့ကိုဆက်ကပ်လိုက်တာဖြစ်တယ်ဒီနေ့ငါတို့ဖျားအမှုတော်ဆောင်နေဆိုတာကเนาะငါတို့သူ့ရဲ့ကြီးစုကိုပြန်ဆက်တာဖြစ်တယ်သူဟာငါတို့ကိုချစ်ခဲ့လို့ငါတို့ကြီးစုများစွာပြုတ်ခဲ့တော့ငါတို့လည်းသူ့ကိုပြန်ချစ်ပြီးကြီးစုပြန်ဆက်တဲ့တဘောဖြစ်ပါတယ်နမနိကမိပါကြီးစုဘယ်တော့မှမိပါကိုမမိပါနဲ့မိပါဆိုတာကဖျားကိုတိတိဖြစ်စေမတိတိဖြစ်စေယုံကြည်တယ်ဖြစ်စေမယုံကြည်တယ်ဖြစ်စေခရိယံဖြစ်ဖြစ်မဖြစ်ဖြစ်เนาะသူပြောင်းလဲတည်ဖြစ်စေမပြောင်းလဲတည်ဖြစ်စေမိပါယေရှုဆိုတာကမွေးပေးတဲ့ယေရှုတခုထဲနဲ့လုံတော့လဲငါတို့ကိုကြည်စရာမလိုဘူးကြွေးစရာမလိုပစ်ထိုင်လဲပစ်ထားလိုက်ကိစ္စမရှိဘူးသူတို့ငါတို့ကိုမွေးပေးတဲ့ယေရှုတခုထဲနဲ့လုံတော့တယ်ဒါကြောင့်မို့သင်အောင်မြင်ကောင်းစားလာရင်မိပါယေရှုဘယ်တော့မှမမေ့နဲ့ကျမ်းစာကဘာပြောဆိုမိပါကိုယူတင်ရင်းနဲ့ပြီးတော့မှကောင်းစားမယ်တဲ့ဒီနေ့ညီကောင်မောင်နှမတွေအများအဖြစ်ကောင်းစားတဲ့သူတွေကိုတေချာကြည့်ပါသူတို့မိပါကိုယူတည်ကြတယ်တေတဲ့အဖြစ်ပြုစုတယ်တချို့ဆိုချီးတွေကျုံတယ်အဝတ်စားတွေလဲပေးတယ်မိပါနားမှာနေပေးတယ်မိပါနားမှာနေပေးတဲ့တာသမီဟာကောင်းစားတတ်တယ်ဒါကြောင့်မို့မိပါကိုဘယ်တော့မှမမေ့နဲ့ဒီမိပါယေရှုဆက်ပါနံပါတ်3တစ်ချက်လူယေရှုဒီနေ့တင်အောင်မြင်ချင်းရလာဖို့တင်နာမည်ကြီးလာဖို့အတွက်လူတွေမြောက်များစွာတင့်ကိုအနောက်ကနေထပ်ပါနေလို့ညများစွာရှိတယ်။ဒါကြောင့်ဒီနေ့ကျွန်တော်အသက်တာထဲမှာ Media for Christ ကိုဖျားကြီးကချီးမြှောက်အသုံးပြုလာတဲ့အခါမှာကျွန်တော်ကြောက်မဟုတ်ဘူး။ကျွန်တော်အနောက်မှာဆုတောင်းပေးတဲ့အဖွဲ့တွေညများစွာရှိတယ်။ Prophet တွေညများစွာရှိတယ်ဆုတောင်းပေးကြတယ်အလူငွေနဲ့ထပ်ပါနေလို့ညများစွာရှိတယ်။တချို့ဆိုမနေ့3နိုင်ဆောဆောထတိုင်းထတိုင်းကျွန်တော်တို့အတွက်ပဲတည်တံ့ဆုတောင်းနေလို့ရှိတယ်။တချို့ prophet ဆိုရင်လည်းကျွန်တော်အတွက်တီးတန့်ဆူတောင်းဖို့အတွက်ဖျားပို့တဲ့ prophet တွေလည်းရှိပါတယ်။ဒါကြောင့်မို့ဒီနေ့ကျွန်တော်တို့ဒီနေ့အလုံငန်းတွေအောင်မြင်မှုရလာတဲ့အခါမှာတင်းအနောက်ွယ်မှာဆူတောင်းပေးတဲ့လူတွေမျိုးစိကျေးတဲ့လူတွေဆယ်ပို့တပို့ပို့ပေးတဲ့လူတွေမြောက်များစွာရှိတယ်ဆိုတော့မမေ့နဲ့။နော်မမေ့နဲ့။တင်းမိပါတဲ့တင်းကိုဆူတောင်းပေးလိုက်မယ်။နော်တင်းရဲ့မိန်းမတဲ့တင်းကိုဆူတောင်းပေးလိုက်မယ်။ဒါကြောင့်မို့ငါအောင်မြင်လာပြီဆိုရင်တော့ဒီလူယေရှုမမေ့ပါနဲ့။ဒါဝိဟာပရင်ဖြစ်သွားတဲ့အခါမှာငါယေရှုပြုဖို့လိုအပ်တဲ့သူဘယ်သူရှိသေးသလဲဆိုရအောင်ရှာပြီးမှသူယေရှုပြုတာဖြစ်တယ်။နောက်ဆုံးတစ်ခုကပါလဲဆိုတိုင်းပြည်ယေရှုမမေ့ပါနဲ့။ဒီတိုင်းပြည်မှာငါတို့ဘယ်လိုတိမ်ကျုံမလဲဘယ်လိုတိမ်ပိုက်မလဲဆိုတာပဲမစင်စားနဲ့။ငါတို့ပမာပြည်ကြီးဟာငါတို့အမိမြန်မာပြည်ဟာငါတို့ကိုယေရှုပြုတဲ့ပြည်ဖြစ်ပါတယ်။ဖခင်ဟာဒီတိုင်းပြည်မှာမွေးဖွားစေတာကအသိပဲရှိပါတယ်။ဒါကြောင့်ဒီတိုင်းပြည်ကိုငါတို့ဘယ်လိုတိမ်ကျုံးမလဲဘယ်လိုယူမလဲတဘဝတွေဘယ်လိုခိုးမလဲတစ်တယ်ဘယ်လိုခိုးမလဲမောင်းခိုးဘယ်လိုကူးမလဲဆိုမလုပ်ပါနဲ့ပမာပြည်ကိုငါပါပေးမလဲဆိုတာစဉ်းစားပါပေတိုင်းပြည်ပဲနေနေ US မှာပဲနေနေပေတိုင်းပြည်ပဲနေနေအဲ့တိုင်းပြည်ရဲ့ကြီးစုကိုမမိပါနဲ့ဒါကြောင့်မို့ဒီနေ့ပမာပြည်မှာငါတို့မွေးလာတဲ့အချိန်မှာပမာပြည်ဟာအမိမြန်မာပြည်ဟာငါတို့မှာကြီးစုမြောက်များစွာရှိခဲ့တယ်ဒါကြောင့်မို့အခွင့်အရေးရရင်ကျွန်တော်ကြီးစုပြုဖို့မမိပါနဲ့ကျွန်တော်ပမာပြည်မှာကျွန်တော်မွေးတဲ့ရွာတွေမှာဒေသတွေမှာဘယ်လိုကျေးဇူးပြုမလဲ။တခါခါငါတို့မတွားနိုင်ဘူးဆိုရင်เนาะသူတို့တွားနိုင်တဲ့เนาะလူတွေကိုထောက်ပံ့ပေးရမယ်။လန်ခင်ပေးရမယ်၊တကားတွေဖွင့်ပေးရမယ်။လူတွေကိုကျေးဇူးပြုဖို့အကောင်းဆုံးကပတ်စံပေးတာတခုထက်မဟုတ်ပါဘူး။သူတို့ကိုဝိညာဉ်အစာတွေ၊နှုတ်ကပတ်တွေရောက်ရှိအောင်ဖို့အမှုတော်ဆောင်တွေသူတို့ရွာထဲရောက်လာဖို့အတွက်ငါတို့စီစဉ်ပေးတဲ့ဖိတ်ခေါ်ခြင်းကလည်းတာဟာကိုယ့်ရွာကိုကျေးဇူးပြုတာဖြစ်တယ်။ကျွန်တော်ထိုင်းနိုင်ငံမှာနှစ်20နေခဲ့ပါတယ်။ထိုင်းနိုင်ငံမှာကျွန်တော်ချီပါခဲ့တယ်တေးပေါက်ခဲ့တယ်เนาะအဲ့ထိုင်းနိုင်ငံမှာကျွန်တော်တို့ကเนาะနေင်းထိုင်းနဲ့ငါတို့အဆင်ပြေခဲ့တယ်ထိုင်းနိုင်ငံမှာဒုက္ခတွေညံ့များစွာတွားပြီးမြေခိုနေကြတယ်ဒီနေ့ကျွန်တော်ထိုင်းနိုင်ငံမှာနှစ်20နေခဲ့တယ်ထိုင်းနိုင်ငံကျွန်တော်ရဲ့
ဂျေဆုမကင်းပါဘူး။တနေ့တစ်ချိန်မှာကျွန်တော်ဂျေဆုဆက်နိုင်တဲ့အခါမှာကျွန်တော်ထိုင်းနိုင်ငံကိုဂျေဆုဆက်ပါတယ်။ဘယ်လိုဆက်တယ်လဲ။ကျွန်တော်မသွားနိုင်ဘူး။ဆရာကြီးတွေပိတ်တဲ့ကြီးတဲ့ဆရာကြီးရောက်လာတဲ့အခါမှာသူတို့မှကျွန်တော်ဒီဆရာကြီးဟာထိုင်းလူမျိုးတွေခွတ်တော်ကိုယူလာပေးတဲ့အတွက်ကြောင့်ထိုင်းလူမျိုးတွေမြောက်များစွာလွတ်မြောက်ဖို့အတွက်ကျွန်တော်ကမျိုးစေ့နဲ့ပါဝင်တာဖြစ်တယ်။အဲ့မျိုးစေ့နဲ့ပါဝင်ခြင်းလဲကျွန်တော်ဂျေဆုပြုခြင်းဖြစ်ပါတယ်။ကျွန်တော်ထိုင်းအသင်းတော်တွေကိုမမေ့ပါဘူး။နော်ထိုင်းအသင်းတော်တွေကိုကျွန်တော်တို့မျိုးစေ့တွေခြေတယ်နော်ဂျေဆုဆက်တဲ့သဘောနဲ့မျိုးစေ့ခြေတာဖြစ်တယ်။ဒါကြောင့်မို့ဒီနေ့ကိုမွေးတဲ့ရွာရဲ့ဂျေဆုမမေ့ပါနဲ့။ကိုမျိုးရဲ့ဂျေဆုမမေ့နဲ့။ကိုရဲ့တိုင်းပြည်ရဲ့ဂျေဆုကိုဘယ်တော့မှမမေ့ပါနဲ့။ငါပန်ပန်ရမလဲဆိုတာငါဒီအစိုးရငါကိုပါထောက်ပံ့ကြည့်ပေးမလဲဆိုတာဘယ်တော့မှမစင်စားရင်လည်းအစိုးရကိုငါပါကူညီနိုင်မလဲဆိုတဲ့ဟာပဲစဉ်းစားပါဒီနေ့အစိုးရရဲ့ထောက်ပံ့ကြည့်ကိုမမျှော်ပါနဲ့နော်အစိုးရကိုငါပါကူညီနိုင်တယ်လဲငါပါကြည့်စုဆက်နိုင်တယ်လဲဆိုတာကိုစဉ်းစားပြီးလုပ်မယ်ဆိုရင်တင်ဟာအစိုးရအတွက်လည်းကောင်းချီးဖြစ်မယ်တိုင်းပြည်အတွက်လည်းကောင်းချီးဖြစ်မယ်နော်ဒါကြောင့်မို့ဒီလေးချက်ကိုကျွန်တော်ပြောချင်တယ်ဖခင်ယေရှုမိဘယေရှုသူတစ်ပါးယေရှုကိုမျိုးကိုအမိမင်မာမြေမာပြည်ဂျေဆုဘယ်တော့မှမမေ့နဲ့ဆိုတော့ကိုအားပေးခြင်းနဲ့ဒီနေ့ဂျေဆုကရုဏာကိုမမေ့တဲ့သူကနော်ဖခင်ကတာရွေးချီးမြှောက်မယ်တစ်ပင်အကြီးကြီးတွေတွေ့လားအမြင့်ကြီးတွေတစ်ပင်အမြင့်ကြီးတွေသူ့မှာအမြင့်တဲ့အနက်ကြီးဆရာတယ်အမြင့်မနဲ့ပဲနဲ့တစ်ပင်ကတလောက်မြင့်လို့မရဘူးညောင်ပြင်တွေမြင့်လေအနက်ကမြတ်လေကြီးလေပဲတစ်ပင်ကြီးလေအမြင့်ကနက်လေပဲတိုင်တွေမြင့်လေအောက်ကအခြေခါအုံမြင့်ကနဲ့လေပဲတောင်တွေဘလောက်ပဲမြင့်လေအဲ့ဒီအောက်အတောင်အောက်မှာရှိတဲ့ကြောက်ဆောင်တွေများလေပဲဒါကြောင့်ဒီနေ့တင့်ဘဝဟာမြင့်လာပြီနာမည်ကြီးလာပြီဖျားကောင်းကြီးပြီးလာပြီဆိုရင်အခြေခါအုံမြင့်ကနဲ့နဲ့ရှိလို့ဖြစ်တယ်ဆိုတော့မမေ့ပါနဲ့ဒါကြောင့်မို့တင်မာနာတွေမကြီးနဲ့ဖျားအတုံးပြုတ်လာပြီဆိုငါငါဆိုပြီးမာနာမထောင်နဲ့စပါအဆမ်စပါအဆမ်မရှိတဲ့စပါကတဲ့တဲ့တက်သွားတယ်ဟုတ်တယ်မလားအဆမ်ပြည့်တဲ့စပါကကြာလိုက်ကွေးကောက်လာတယ်ငါတို့ယေရှုခရစ်နာမတိတဲ့သူကလေထောင်ကြွထောင်ကြွလောက်တတ်တယ်ဒီနေ့တင်အောင်မြင်ချင်းရဖို့ဖခင်တင်ကိုကောင်းချီးပေးလာဖို့เนาะဖခင်တင်ကိုချီးမြှောက်လာဖို့တင်နောက်မှာဆုတောင်းပေးတဲ့လူတွေမြောက်များစွာရှိတယ်တင်ကိုထောက်ပံ့တဲ့လူမြောက်များစွာရှိတယ်တင်ဒုက္ခရောက်တဲ့ခါမှာကူညီခဲ့တဲ့လူမြောက်များစွာရှိတယ်မမေ့ပါနဲ့အထဲမှာငါတို့ယေရှုတည်တတ်တယ်ကရုဏာတည်တတ်တယ်ဆိုရင်ငါတို့ကအဆန်ရှိတဲ့စပါးလို့ဖြစ်လာမယ်တိလို့ကွေးလာမယ်နှိမ်ချမှုရှိလာမယ်ပြီးရင်ဖျားပုံးကိုမလူဘူးဖျားကိုလည်းပုံးမလူဘူးငါငါဆိုတာလည်းမရှိဘူးသူများကိုပုံးပေးတတ်တယ်ဒါကြောင့်မို့ဒီနေ့ကျွန်တော်အားပေးခြင်းပါတယ်သင်ဟာဖျားအသုံးပြုတဲ့အမှုတော်ဆောင်ပဲဖြစ်ဖြစ်စီးပွားရေးလုံးကမှအောင်မြင်တဲ့သူပဲဖြစ်ဖြစ်တင်းအောင်မြင်မှုရဖို့တရားအထက်နဲ့တင်းအောင်မြင်လို့မရဘူးတင်တရားထဲနဲ့အောင်မြင်လို့မရဘူးเนาะတင်တရားထဲနဲ့အောင်မြင်လို့မရဘူးတင်အောင်မြင်ချင်းရဖို့အထောက်အကူပြုတဲ့တွေမြောက်များစွာရှိတယ်ဒါကြောင့်မို့ဒီအရာကိုငါတို့အမှုတော်ဆောင်တွေเนาะအောက်ချင်မလို့နဲ့เนาะအောက်ချင်မလို့နဲ့เนาะဖခင်ချီးမြှောက်လိုက်အောက်ချင်လွတ်တက်တယ်ဖခင်ကောင်းချီးပေးလိုက်ငါဘုသူ့ကိုမြားကြီးစုဆရာအောင်မလဲဆိုတာကိုမမေ့ပါနဲ့အဲ့ဒီကြီးစုကိုတင်ဆက်မယ်ဆိုရင်เนาะတင်တည်တတ်မယ်ဆိုရင်ဖခင်ကတင်ကိုတာယူချီးမြှောက်မှာဖြစ်တယ်ယေရှုတည်တတ်တဲ့လူကလေနော်စပါးကအဆန်ရှိပြီးကောက်ကွေးလာတယ်နှိမ်ချလာတယ်ယေရှုမတည်တတ်တဲ့လူကလေထောင်ကြွထောင်ကြွလုံးတတ်တယ်ဒါကြောင့်ဘယ်တော့မှထောင်ကြွထောင်ကြွမလုံးနဲ့ဖခင်နဲ့နဲ့ချီးမြှောက်လိုက်ထောင်ကြွထောင်ကြွမလုံးနဲ့နော်ပြန်ကျသွားတတ်တယ်ဒါကြောင့်မို့ဒီနေ့ကျွန်တော်အားပေးချင်ပါတယ်နော်ဒါကြောင့်ကျွန်တော်ဒီနေ့ကျွန်တော် website တွေမြောက်များစွာလူတွေကြည့်တယ်တနေ့ဆိုတောင်းနဲ့ချီးပြီးကြည့်တယ်ဒါဟာကျွန်တော်ရဲ့အောင်မြင်မှုမဟုတ်ပါဘူးကျွန်တော်နောက်ွယ်ကနေကျွန်တော်ကိုဆူတောင်းပေးတဲ့မိခင်တွေမြောက်များစွာရှိတယ်။မျက်ရည်နဲ့ကျွန်တော်ဆူတောင်းပေးတဲ့လူမြောက်များစွာရှိတယ်။အစာရှောင်ပေးတဲ့လူတွေရှိတယ်။မျိုးစေ့နဲ့ပါဝင်တဲ့လူတွေရှိတယ်။နော်ပညာတွေပေးတဲ့လူတွေရှိတယ်။နော်အနောက်ကနေကျွန်တော်မှာ background တွေအများကြီးရှိတယ်။ဒီအရာကြောင့်ဖခင်ကဒီနေ့ကောင်းချီးပေးလာတာဖြစ်တယ်။ဒါကြောင့်မို့ဒီနေ့ကျွန်တော်မဟုတ်ပါဘူး။ခရစ်တော်ပဲဖြစ်ပါတယ်။ဒါကြောင့်မို့အယောက်တိုင်းကိုကြည်ဆူတင်နဲ့အယောက်တိုင်းကိုလေးစားပါတယ်။အယောက်တိုင်းဖခင်ကောင်းချီးပေးပါစေ။တစ်ပင်နဲ့မြင့်မြင့်တက်နိုင်ဖို့ကအမြင့်နဲ့နဲ့တူတယ်လို့တင့်ဘဝဟာထပ်တက်နိုင်ဖို့အတွက်အဲ့ဒီအမြင့်တွေကိုမမေ့ပါနဲ့လှပတဲ့တစ်ပင်လေးတွေ့ရဖို့အမြင့်ကအောက်မှာထောက်ပနေတာဖြစ်တယ်။တင်လှပတဲ့အမှုတော်ဆောင်ဖြစ်လာဖို့အတွက်အနောက်ကနေတင့်ကိုအမြင့်အနေနဲ့တူးပေးတဲ့လူတွေရှိတယ်။
နောက်ွယ်ကနေဆူတောင်းပေးတဲ့လူတွေရှိတယ်အဆောင်အဆာရှောင်ပေးတဲ့လူတွေရှိတယ်တင့်ကိုအလူငွေပါဝင်တဲ့လူမြောက်များစွာရှိတယ်အဲ့ဒီလူတွေအားဖြစ်နော်တင်ကဒီနေ့အထိဖြစ်လာတာဖြစ်တယ်ဒါကြောင့်မို့ယေရှုဆက်ဖို့မမေ့ပါနဲ့နော်ယေရှုဆက်နိုင်တဲ့အခွင့်ရရှိရင်ယေရှုဆက်ဖို့မမေ့ပါနဲ့အရာတိုင်းအပြင်းကြကြပါစေယေရှုနာမဖြင့်ကောင်းချီးပေးပါရစေ